Democratic Matan, Yomi Tanjago, Suzani Jatumia, Jama, Chana Javasi, Aguche Maro, the Badwin the Indigo, Pianle, Tolu and Pivarome, Patama Zongaro, Janola Dianima, Sadin Teome, Tangong Gabapa, Yisome, Seasingo, Jim Moniga, Juzu Lajare Dreamer, Hinku, Pibu Tagavakmia. အတက်ကထိုင်ကုန်ကဘာမပတ်ပဲမတော်ရင်မောင်းနေတဲ့ရေမောင်းတွေကိုနှစ်ထောင်ဆက်ခုနှစ်ခုနှစ်ဇန်နဝါရီလတရနေ့ကစတင်ပြီးတန်ခတ်ရေးယူသွားတော့မှာဖြစ်ပါတယ်တက်ကကဘာဝစင်ရတာဟာရေမောင်းသူတွေတယောက်လိုက်ပါစင်းနေသူတွေတက်ပါကောင်းမွန်တာကြောင့်ရေမောင်းသူတွေကထောက်ခံခဲ့ကြတာပါခရီးတဲ့တွေကတော့သူတို့ကခုပြောတယ်ဟိုတချိန်လုံးကဘယ်လိုလဲခေါ်မလဲဆိုတော့ကဘာမပတ်ကြဘူးပေါ့အပတ်တော့န
ပဲမရှိတဲ့ဘယ်နာမရှိတဲ့ကပ္ပဆိုတာတချို့အမျိုးသမီးတွေကြတော့တချို့ကြအသက်ကြီးပိုင်းပေါ့ဘတ်ပတ်တာကတော့ဒါကတော့သူ့ရဲ့ကားတစ်စီးမှာတော့ပါသင့်ပါလိုက်တဲ့ဟာတော့လုံခြုံတာပေါ့ဗျာကပ္ပကပ္ပကကို့အတွက်ကတော့ကို့အတွက်ကတော့လုံခြုံတာပေါ့တက်ကဲထိုင်ကုန်ကပ္ပပတ်ပြီးရင်မောင်းနေတာဟာအသက်အန္တရာယ်ကိုကာကွယ်ပေးတာမှတ်မိမဲ့တက္ကစီအငှားရင်မောင်းနေတဲ့အခြားကက်ကဲတွေရှိနေတယ်လို့အငှားရင်မောင်းဦးကဆိုပါတယ်ကဘာပကံရတာကျွန်တော်တို့ဒီလေးကြောင်ပတ်ခံတာဒီအဲပဲပွင့်လာတဲ့ခါကျရင်ကျွန်တော်တို့အတွက်အန္တရာယ်ကိုဒါသာဖိနေပြီလားမှန်တော့မှန်တယ်ဟိုင်ဝေးမှာပဲကောင်းတယ်ဒီရိုးထဲတင်ကြတာမကောင်းဘူးအဲမြို့ထဲမှာဒီတထွာလာတော့မှမောင်းတယ်ဒီလောက်လေး speed လေးတိတိနဲ့မောင်းတယ်ကဘာပတ်တဲ့အချိန်မှာကျွန်တော်တို့ကနောက်ကဒီရင်မောင်းတယောက်ကပြတ်မောင်းနေတယ်သူတို့ကနောက်ကနေပြီးတော့လှုပ်လို့ရှိရင်လည်းလည်းလည်းကူလှုပ်လို့ရတယ်နောက်ဒီကဘာကိုလည်းဆွဲပြီးတော့ညှိပြီးတော့လှုပ်ရင်ကျွန်တော်တို့ဇွဲကြွချသေးတယ်ချုံမိချောက်ရချင်းအဲ့လိုမျိုးရာကုန်မြို့မှာရင်းနေတဲ့တပ်ဖွဲ့က2016ခုနှစ်နိုဝင်ဘာလကနေဒီဇင်ဘာလအထိနှစ်လတာကာလကိုရင်မောင်းနေချိန်မှာတက်ကဲထိုင်ကုန်ကပတ်တက်ဆင်ပေးဖို့အတွက်ပညာပေးကာလဖြစ်တက်မှတ်ပြီးပညာပေးလုပ်ငန်းတွေကိုဆောင်ရွက်ခဲ့တာဖြစ်ပါတယ်2015ခုနှစ်စက်တင်ဘာလ9ရက်နေ့ကအစိုးရကထုတ်ပြန်ထားတဲ့မတော်ရင်ဥပဒေမှာရင်မောင်းနဲ့လိုက်ပါစီးနင်းသူတွေဟာအတက်ကဲထိုင်ကုန်ကပတ်ပတ်ဖို့ပြဋ္ဌာန်းပေးထားပြီးမလိုက်နိုင်ရင်3,000ထက်မပိုတဲ့ဒဏ်ငွေချမှတ်အရေးယူဖို့အတွက်ပါပြဋ္ဌာန်းထားတာပဲဖြစ်ပါရခင်ဗျာကျွန်တော်ဟင်းကိုပါအခုသတင်းပတ်ငင်းချမ်းရေးစကားဝိုင်းပြုလို့ရမှာဒေါအောင်ဆန်းစုကြည်အပြင်တမတော်ကာကွယ်ရေးဦးစီးချုပ်ကလည်းလူငယ်တွေရဲ့အတန်ကိုလာရောက်နားထောင်ပေးစီလို့ကြောင်းစကားဝိုင်းမှာဝင်ရောက်ဆွေးနွေးခဲ့ကြတဲ့လူငယ်တွေကပြောဆိုခဲ့ကြပါတယ်အောင်ကိုကိုလက်ပြပို့ထားခဲ့ပါတယ်ခင်ဗျာငင်းငယ်စကားဝိုင်းကိုနေပြီးတော့အပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာနှင့်မှာဇန်နဝါရီလ1ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီစကားဝိုင်းကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ပြည်내နှင့်တိုင်းဒေသကြီးကကိုစားပြုလူငယ်ကိုယ်စားလှယ17ဦးတက်ရောက်ဆွေးနွေးခဲ့ကြပါတယ်။တက်ရောက်ခဲ့တဲ့ကိုယ်စားလှယ်လူငယ်တအူးကတော့အခုလိုပြောပါတယ်။တို့ရေဟားနေရဟားနေရဟားကွေးလေးရောသူဟိုကျွန်တော်တို့ဒီနိုင်ငံတော်ကြီးအကြံပေးရလေငင်းငယ်ကြီးကိုတိုးချင်တယ်။ငင်းငယ်ကြီးကိုလို့ရင်ကျွန်တော်တို့ပြည်သူတွေငင်းငယ်ကြီးလို့ရင်ဒါပေမဲ့အခုကတည်းကဟိုဝိုင်းနဲ့ဖိုက်တာကြီးနဲ့ဘုံနေချင်နေတယ်။ဘာလဲဆိုဟို decision maker တယောက်လိုနေတယ်ကာကျုပ်လုံးနေကာကျုပ်ကမပြည့်နဲ့ဆိုတာမှအဲ့ဆာအပြည့်တွေကရက်သွားမယ်ဟာကိုကျွန်တော်ကကာကျုပ်အကိုလာကျွန်တော်လူငယ်ကြီးမှလည်းဒါပေမဲ့ခက်တာကကာကျုပ်ကိုတွေးဖို့ဆိုကျွန်တော်လူငယ်ကြီးအတွက်မဖြစ်နိုင်ဘူးဒီလိုဆွေးနွေးဖို့ဆိုရလဲဟိုးအရင်ကမဖြစ်နိုင်ဘူးအခု2019ဦးမှဖြစ်လာတဲ့ဟာတကယ်မင်္ဂလာပဲတော့အဲ့မင်္ဂလာရှိတဲ့အချိန်မှာကျွန်တော်တို့ကဒီလူငယ်ကြီးရဲ့အတန်ကိုကာကျုပ်ကပါနားထောင်လိုက်မယ်ဆိုရင်ကျွန်တော်လူငယ်ကလည်းဘာဖြစ်နေလဲဆိုတာကာကျုပ်ကိုတိုင်းနာကောင်းတယ်လို့နားထောင်လိုက်မယ်အနည်းဆုံးတိုးကြမှာဟိုအနည်းဆုံးဝင်သွားမယ်။နားရဲမှာဝင်သွားပြီ။ဝင်သွားဆိုရင်အနည်းဆုံးလမ်းစာနှိစက်သွားပြီ။ဟိုငင်းရဲရို့လိုချင်တာကလူတွေအကုန်လုံးလိုချင်နေရဆိုတာတို့ရီတိသွားမယ်။ကျွန်တော်ရီဆွနှုခွင့်ရသွားမယ်။ဒီစကားဝိုင်းမှာကတော့ကချင်ပြည်နယ်၊ကယားပြည်နယ်နဲ့ချင်းပြည်နယ်တွေကလူငယ်ကိုစားပြုကိုယ်စားလှယ်တွေပါဝင်မှုမရှိခဲ့ပဲယခုကျင်းပပြုလုပ်ခဲ့တဲ့စကားဝိုင်းအားဆိုရင်နိုင်ငံတော်အကြီးအကဲတအုပ်နဲ့လူငယ်တွေတွေ့ဆုံမှုရဲ့ပထမဆုံးအချိန်ပဲဖြစ်ပါတယ်။ငင်းရဲရဲ့လှုပ်ချလဲဒီလိုပဲပေါ့နော်။ငင်းရဲရဲ့လှုပ်ချတာပို့ပြီးတော့ဖြတ်တာပါပဲဆိုတဲ့နဲ့တရားပါနေတာပေါ့။လည်းနဲ့မရှိရင်တော့ငင်းရငင်းရခုမိနေဆိုရင်တော်တော်ရုပ်ကန်ရရတယ်လည်းနဲ့ကိစ္စပါလာလို့ဆိုလို့ရှိရင်ဆိုင်းတွေတော့ဖြစ်တော့ပြီးတော့ဒီလိုပုံစံနဲ့နေကြများကြမှာလေအရင်ကတော့အစရိယပေါ့နော်ဆူရီဝဲလွတ်ချင်တယ်ဆိုတာမိမုံပြောတာကညီဝေးကြတော့ကိုဟာကိုပဲတရားဖြစ်ထားပြောနေတာကိုပဲဒီပဲပေါ့နော်အပေးယူရှိဘူးအဲ့တော့အပေးယူရှိမှတကယ်တော့တကယ်ဆွေးနွေးဝဲတဲ့လူတွေနောက်ပြီးတော့အားလုံးတည်းဆိုတော့အကျိုးရှိတယ်ဒီလိုပုံစံနဲ့ဟိုမေးချင်တာရေမေးကိုကိုကြီးမေးရမှာမဟုတ်ဘူးเนาะမေးရတဲ့ဖြစ်ရမှာဟုတ်ပဲဒီလိုပေါ့
လူငယ်တွေနဲ့တွေ့ဆုံရတဲ့ဒီစကားဝိုင်းမျိုးတွေကိုပြည်내နဲ့တိုင်းဒေသကြီးတွေမှာလည်းကျင်းပပေးစီလိုကြောင်းနဲ့စစ်ပြပုံမှုအကြောင်းတွေပြည်တော်စုစိတ်သက်တွေအကြောင်းငင်းကြဲရေးလုပ်ငန်းတွေမှာလူငယ်တွေပါဝင်ခွင့်ရဖို့အတွက်ဆွေးနွေးခဲ့ကြပါတယ်။2018ခုနှစ်အတွင်းမြန်မာနိုင်ငံမှာငင်းကြဲရေးရရှိစေဖို့ယူရပြီးတော့နေပြည်တော်မှာဇန်နဝါရီလ1ရက်နေ့ကအမျိုးသားပြည်လည်တင့်မြင့်ရေးနဲ့ငင်းကြဲရေးဘိုဌာနကိုဖွင့်လှစ်ခဲ့ပြီးတော့နေ့လယ်ပိုင်းမှာလူငယ်တွေပါဝင်တဲ့ငင်းကြဲရေးစကားဝိုင်းတွေကိုကျင်းပပြုလုပ်ခဲ့ပါတယ်။ကျွန်တော်အောင်ကိုကိုလည်းနေပြည်တော်နဲ့တင်ပြပို့ထားတာပါ။အခုသတင်းမှအတွင်းမှာပဲအထက်မှမှပြည်တက္ကသိုလ်ကောလိပ်ဘောင်းဆောင်ကာယဗလမောင်မယ်ပြိုင်ပွဲမန္တလေးမြို့မှာကျင်းပနေခဲ့ပါတယ်ငိမ့်မိုးတော်ပြပို့ထားခဲ့ပါတယ်ခင်ဗျာပညာရေးဝန်ကြီးဌာနအစင်းမြင့်ပညာဦးစီးဌာနရဲ့2016-2019ပညာသင်နှစ်အထက်မြန်မာပြည်ရှိတက္ကသိုလ်ဒီဂရီကောလိပ်နဲ့ပညာရေးကောလိပ်များရဲ့ကာယဗလမောင်နဲ့ကာယလမယ်ပြိုင်ပွဲကိုဇန်နဝါရီလ2ရက်နေ့မနက်9:00ကမန္တလေးချမ်းရည်သာဆန်မြို့နယ်82လမ်း26နဲ့28လမ်းကြားမှာရှိတဲ့မြို့တော်ခန့်မှမှာကျင်းပနေတာပါဟုတ်ဟိုကျမရဲ့ရွေးချက်ကတော့တက္ကသိုလ်ဆိုတာကဟိုဟာပေါ့ teaching ပေါ့ပြီးလို့ရှင် research ပေါ့အဲ့ဒီအပြင်ကိုဒါကတော့ academic curriculum ပေါ့ academic curriculum အပြင်ကိုကျွန်တော် extra curriculum ဆိုပြီးတဲ့အခါမှာပညာရေးဒါပကကျွန်မကအားကစားအကစားစိတ်သက်ရေးကြည့်တာကကြောင်းမကြောင်းဒီစိတ်သက်ကဆိုရင်အကစားစိတ်သက်ရှိအောင်ဆိုတဲ့ရွေးချက်နဲ့မပြီးရင်ဒီအကစားဟာဆိုတဲ့ရွေးချက်ကျွန်တော်တို့တက္ကသိုလ်နယ်ပယ်မှာလာမှာအာဆီယံပေါ့ပြီးလို့ရှိရင်ကမ္ဘာအလယ်မှာပါမြမဒီပေါ့အကစားကောင်းသာသမီလေးတွေဖြစ်အောင်နောက်ပြီးတဲ့ခါမှာပညာဓမ္မကပေါ့ဘက်ဆောင်ဖြူချက်နဲ့ကြောင်းလာကြောင်းကြီးဖြစ်အောင်ရွေးရတာပါအခုပြိုင်ပွဲကိုအထက်မြန်မာပြည်မှာရှိတဲ့တက္ကသိုလ်ဒီဂရီကောလိပ်နဲ့ပညာရေးကောလိပ်20တို့ကကာယဗလမောင်တွေနဲ့ကာယအလမယ်တွေပါဝင်ရှင်ပြိုင်ခဲ့ကြပါတယ်။ပြိုင်ပွဲကိုအသက်21နှစ်အောက်ကျောင်းသားကျောင်းသူတွေအတွက်အငယ်တန်းနဲ့အသက်21နှစ်အထက်ကျောင်းသားကျောင်းသူတွေအတွက်အကြီးတန်းအဖြစ်သတ်မှတ်ထားပါတယ်။ဟုတ်ဟောဒီနန်းတွေဟောဒီတင်ပြရှင်ပြင်ဆင်ခဲ့ရအောင်လည်းနင်းလာလို့ရှိရင်ဒီပြိုင်ပွဲဟောအရင်ပြန်ရှင်လဲလို့ဟောကျောင်းသားဆရာမတွေလည်းအရင်အားပေးကြတယ်ဒီတန်းဆရာမတွေလည်းဟောအစွမ်းကုန်တင်ကြပေးခဲ့တယ်ဒါတည်းဒီမျိုးအားပေးမှုအရင်လည်းပေါ်ကြရပြီးတော့ဆရာကြီးဆရာမတွေဒီမျိုးအားဆိုင်ပေးတာတွေအရင်တော့ကြရတယ်အဲအဲဒီလိုလားအတွေ့အကြုံတွေအများကြီးရတယ်အထက်ပြမပြည်တက္ကသိုလ်နဲ့ကောလိပ်ပေါင်းစုံကာယဗလမောင်နဲ့ကာယအလမယ်ပြိုင်ပွဲကိုအခုနှစ်မှာတသမအချိန်မြောက်ကျင်းပတာဖြစ်ပြီးကာယဗလမောင်အကြီးတန်းမှာ12ဦးအငယ်တန်းမှာ9ဦးနဲ့ကာယအလမယ်အကြီးတန်းမှာ12ဦးအငယ်တန်းမှာ18ဦးဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်နောက်ဆုံးအဆင့်ပြိုင်ပွဲကိုဇန်နဝါရီလ3ရက်နေ့မှာကျင်းပပြီးဆူရရှိသူတွေကိုဆုချီးမြှင့်သွားမှာပါကျွန်တော်ငိမ့်မိုးအောင်ပါခင်ဗျာမြမရုပ်ရှင်ထူးချွန်စုအတွက်ရုံတင်ဇကာ33ကားတဲကဇကာတင်10ကားရွေးချယ်ပြီးစီးပြီလို့ရုပ်ရှင်ထူးချွန်စုအကဲပြတ်ကော်မတီကပြောဆိုခဲ့ပါတယ်ဒေါ်တူတူအောင်အခုသတင်းပတ်တွင်ပြပို့ထားခဲ့တဲ့သတင်းပါခင်ဗျာ2016ခုနှစ်မြန်မာရုပ်ရှင်ထူးချွန်စုပေးအပ်ဖို့အတွက်မြန်မာရုပ်ရှင်ထူးချွန်စုစီစစ်ကိဖြက်ရေးဖွဲ့ကရုပ်ရှင်ဇာတ်ကား10ကားကိုစတင်ရွေးချယ်နေပါတယ်။မြန်မာရုပ်ရှင်ထူးချွန်စုစီစစ်ကိဖြက်ရေးအဖွဲ့ဝင်42ဦးနဲ့ဖွဲ့စည်းထားပြီးမြန်မာရုပ်ရှင်ဇာတ်ကားတွေကိုစတင်အကဲဖြက်ရွေးချယ်နေပါတယ်။ဇာတ်ကားအလုံးဒီနှစ်အကယ်ဒမီစီးရင်ဝင်ရ33ကားရှိတယ်။နော်အဲ့ဒီ33ကားထဲမှာတို့ကပတ်လည်အကုန်လုံးကြည့်ပြီးတော့တချို့ပယ်သင့်တဲ့ကားပဲနော်ဟိုအကယ်ဒမီတခုပါနိုင်နေဆိုတဲ့ကားကိုတို့ကရွေးချယ်လိုက်တဲ့အခါမှာစကားတင်ဆက်ကားကြံဟိုစကားစီစီဟိုကကြည့်ပြီးရဆိုရင်တော့ရှေ့ရောက်တို့အလုပ်ကတော့ရှိပါသေးတယ်ဘာလို့ရှိပါသေးတယ်ဆိုတော့ဒါတွေကိုဟိုတို့ရဲ့စန္ဒာတွေတင်ပြလာတဲ့ဟာတွေကိုတို့ချိတ်ပိတ်ပြီးတော့ပို့တဲ့ဟာတွေကိုတို့အနေနဲ့ချိတ်ဖွင့်ဖို့တို့နော်နောက်ပြီးတော့ဖောက်ကြည့်ပြီးတော့ဟိုဘယ်သူတွေရတယ်ဗါတယ်ရရတယ်ဆိုတဲ့ဟာမျိုးတွေကတို့လုပ်ရမယ်လုပ်ငန်းစဉ်ကတော့ဆက်ပြီးရှိအောင်ပါဒီမြန်မာရုပ်ရှင်ထူးချွန်စုစီစစ်အကဲဖြတ်ရေး42ဦးထဲမှာတော့ဒါရိုက်တာ9ဦး၊တရုတ်ဆောင်5ဦး၊ဓာတ်ပုံပညာရှင်5ဦး၊အတန်ပညာရှင်5ဦး၊ဇညွတ်ပညာရှင်5ဦး၊တေဂီတာပညာရှင်5ဦး၊တီဖြတ်ပညာရှင်5ဦး၊စာရေးဆရာ5ဦးပါဝင်ပါတယ်။မြန်မာရုပ်ရှင်ထူးချွန်စုပေးပွဲအတွက်စကားရွေးချယ်ရမှာတနည်းကိုရုပ်ရှင်စကား2ကားနှုတ်နဲ့အကဲဖြတ်နေတယ်လို့လည်းပြောပါရယ်။ဟိုလူကြီးတွေအားလုံးကလည်းမြန်မာမှုနဲ့တအားကြီးလွန်ထွက်နေတာကြီးတော့ဟိုအတူယူမှားမှာဆိုလို့ပေါ့နော်အဲ့လိုအဓိကသာသမီတွေရောလူကြီးတွေရောစံပြုတ်ထိုက်တဲ့ဇာတ်ကားမျိုးတွေကိုအဓိကရွေးတယ်ပေါ့နော်2016ခုနှစ်မြမရုပ်ရှင်ထူးချွန်စုပေးပွဲကိုလာမယ့်မတ်လမှာပေးရသွားမှာဖြစ်ပြီးမြမနိုင်ငံရုပ်ရှင်အစည်းအရုံးကဥဆောင်ကျင်းပပြုလုပ်ခွင့်ရရှိတာကတော့2013ခုနှစ်ကနေစတင်ခဲ့ပါတယ်အကဲဖြတ်စီစီရေးအဖွဲ့အနေနဲ့ဒီဇင်ဘာလမှာရုံတင်ပြသထားတဲ့ဇာတ်ကားတွေကိုပါထည့်သွင်းစီစီရွေးချယ်ခဲ့တယ်လို့လည်းပြောပါရယ်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။မုံရွာခြေဆိုင်သတင်းတော့ကိုစိုးမွန်းထွန်း
low jan canyada, don't bat pibi me, a mumma, my poor didan and patelu. Lobo came at the end of the gar, yet a pogo, we ran nijavare, uncle, people tagare. Levan the rentanama, the rent of Kosomotongo, Moamu, Bidon to Lama, that can care of Pipare, Bello Janja, that canyade, Bedurega, that Doresura, don't bat pibi pibi me, dinati, my poor tona and did a ball. Yet a poor loss of Murigo with a Muri Shidi Raba. Ayatinamusila, so you know. No Ayatinamusi with no job. But don't let Suro. A DMU kind of a Sicilian Yama, the general or not your nation, General Yescon Dore, Mooches and Batu Leso. Diga to the world of your year of your Bons on Eva, Mamma Bons on my time. She's in Sasa Chicago, no? Diga, the Matanga, Muna, Longo, Chowamed, do you see? Are you the Yedavan in the Malonago? The Muna Pata Village, General, the Muman Po Woodabo, no? Yoma, Babe. ကျွန်တော်အမှုမှာပေါ်ပေါက်ဖို့ရဲ့နောက်တစ်ခုကဒီအမှုနဲ့ပတ်သက်ဆက်ဆက်တဲ့ဒီနောက်ွယ်ရာကျိုးကန်လူတွေပေါ့နော်ကျွန်တော်ကပေါ်ပေါက်စေချင်တယ်အဓိကအရေးပါဘောစပ်ဖြစ်တဲ့အချိန်မှာဟိုမျက်မြင်တက်တယ်လိုက်ရှာအာနေဦးစိုးမပတ်သက်လို့ကလည်းပဲကျွန်တော်တို့ဘလူပါညာပေါ့နော်အဲ့လိုမျိုးကလည်းသူ့မှာမရှိတဲ့အတွက်ကကျွန်တော်လိုက်ပြီးမှာစုံစမ်းနေရတယ်ပေါ့နော်အဓိကမသူဖြစ်
mian song phaw lo pe bo ye tat phwe ko taung su tha ba de let si ma a mu ne sat sat de ktv ma manager na u ko dutiya yaman ya yu bi sat let sat sin ni de lo a cha tadin ni a ya naw de u ko le yaman yu sat sin ni de lo ti ya ba de jano kamya sia ji u tin mo kwe lun ga de sa nit pye thain ma a khan na de khu ko yan gon myo ma a khu tadin ba twin chin pa kha ja ba de u thun thun thain pe bo tha kha ba de kamya ဆွေလေးတို့နေလဲညိုပြီးငါ့ကိုပြန်ပို့ကြပါလေအဲ့ဒီကြီးကဗျာကိုရေးသားခဲ့တဲ့ကဗျာဆရာတင်မိုးကွယ်လွန်ခြင်းစံနှင်းပြည့်အထိမ်းမှခန္ဓာကိုဇန်နဝါရီတရနေ့ကရန်ကုန်မြို့မှာကျင်းပခဲ့တာပါဆရာတင်မိုးရဲ့အယိုးပြအိုးကိုအမေရိကန်နိုင်ငံလော့အင်ဂျလိစ်မြို့ကနေဒီဇင်ဘာလအတွင်းမြန်မာပြည်ကိုတည်ယူခဲ့တယ်လို့ပဲဆရာတင်မိုးကိုအောက်မေ့တတိယလူတွေဆူဆစ်ပြီးတော့ပြုလုပ်ခဲ့တဲ့ပွဲတစ်ခုလည်းဖြစ်ပါတယ်အဖေကိုမအားလို့ဒီအယိုးပြလေးကိုပေါ့နော်အမေရိကန်နိုင်ငံ Los Angeles ကနေပြီးတော့အမတို့ဒီကိုပြန်ပြီးတော့ထဲလာတယ်။အဲ့ထဲလာတဲ့အထိမ့်မှအနေနဲ့အဖေရဲ့အထိမ့်မှအနေနဲ့အဖေမိတ်ဆွေတွေနဲ့စကားပြောတဲ့ပွဲလေးပေါ့။အဖေအကြောင်းပြောကြမယ်၊အဖေကိုနားဆောင်ကြမယ်၊အဖေကိုသတိရကြမယ်။အဲ့အတွက်အထိမ့်မှပြပွဲလေးလုပ်တာ။အမေရိကန်သွားတော့မမိုးချိုတဲ့လို့အိမ်မှာပဲကျဲတယ်။ဆရာကြီးဆက်လက်ထိုင်တော့တဲ့ထိုင်မှာကျွန်တော်ထိုင်ပြီးတော့တောက်ပြီးပြီဆက်လက်လည်း။ဆရာကြီးစာရေးခဲ့တဲ့ဇပွဲမှာလည်းကျွန်တော်မှာရေးခဲ့ပြီ။ဆရာကြီးရဲ့ဝိညာဉ်နဲ့ကျွန်တော်စီစဉ်ဖို့ပဲလိုပါတော့။ကဗျာဆရာတင်မိုးဟာကဗျာရေးတဲ့နှစ်60ကျော်နဲ့ကဗျာပုတ်ရည်2000ကျော်ကိုရေးသားခဲ့ပြီး1959ခုနှစ်မှာရေးသားခဲ့တဲ့အဲ့ဒီကြီးကဗျာလည်းပါဝင်ပါတယ်။လက်ရှိမှာတော့ဆရာတင်မိုးရဲ့ရိုးပြအိုးကိုရန်ကုန်မြို့ရေဝေးတုတ်တံမှာအမတ်တရအနေနဲ့ဂူတွင်းထားရှိပါတယ်။ကျွန်တော်ထွန်းထွန်းသိမ့်ပါ။ဟုတ်ကဲ့ပါခင်ဗျာ။ဒီမှာဒီမဲ့ဒီဘက်အတွင်းသတင်းတွေရပ်နားလိုက်ပါတယ်။ကျမ်းမာချမ်းသာကြပါစေ။ကျွန်တော်မောင်တူးပါ။